เอเจนต์เนี่ยพยาไอ้ดิไอ้ก็เอเจนต์อ่ะเว้ยจริงนี่โอเอเจนต์อ่ะเอเจนต์มาเลยตลอดถ้าเราพุทธศาสนาตัวนี้ไม่ป่าวอิสลามก็เลยบิลียาเอเจนต์มาเว้ยคริสเตียนก็เลยพยาเจ้าจองเอเจนต์มาเลยพยาเจ้านี่เลยจองอยากพูดอ่ะเอเจนต์มาเลยแล้วก็เบบาลาไรไม่สู้ก้าวในด้วยบาตาไรก็တော့มิตรเอาฉีกันเนี่ยเอเจนต์เนี่ยเอาတော့ไปได้อ่า4เจนแล้วสิครับเนาะ4เจนเนาะอะล่ะดิแค่ใกล้นั้นมันไม่ติดอ่ะไม่รู้อีเนี่ยวนน่ะอีเนี่ยวนน่ะว่าอีเนี่ยวนเนี่ยว่าว่าบ่แค้นซ่าเราเส้นน่ะไม่จ่ายดีนะครับครับแล้วเรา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 ဒီကိစ္စတခုကိုအဲ့လိုဖုံးနေလို့အလှနဲ့ဖုံးနေကောင်းလဲမှာမပါဘူးလေဒီကိစ္စအတွက်လည်းရဲရဲဝံ့ဝံ့ကျွန်တော်ဟိုရဲဆိုင်လေတောင်းပန်တင်းနေတာမျိုးကိုတောင်းပန်လေထွက်ရှင်းတင်းနေတာရှင်းတယ်ဒါကြီးလည်းကောင်းနေမှာကျွန်တော်မိလိုက်ပြီဟောဟောဟုတ်ဘာသာလုံးပေါ့ဟိုကောင်ဆိုဘုရားလာနေပြီးတော့ဘုရားသာအလွတ်မရဘူးလေကျော်သွားလို့ဘာပြောလဲသူအဖြူ14လဲလို့တွေ့ပြီးတော့ဗတိစိတ်နေတာတွေ့တော့မင်းဆက်တူရောတွေ့တော့တော်တော်တော့ပိုလဲကြည်နူးပါမိပါတယ်ပြီးတော့ကျွန်တော်ချက်တဲ့လူကြီးဟိုအများကြီးရယ်အများကြီးတော့ဒီခုမှမှပို့ပြီးအရင်တော့ရှိရတယ်အခုလည်းအရင်တော့တည်းပုံများလာတယ်ပေါ့နော်အများလာတဲ့ပုံကအခုဒီမှာမနဲ့ကြားတော့အဲ့လို positive တွေပါကြားတော့ဟိုတော်တော်များများနည်းနည်းဝေးပြီးလာမဲ့လူမျိုးကို cancel လုပ်လိုက်ပါတယ်လာပြီးတော့ဒီမှာတချို့တော့တော့ကြော်ပါပေါ့အလုပ်တွေဖျက်ပြီးလာရအောင်လာရဆိုတော့လေကျွန်တော်မပြောတော့ပါဘူးဒါပေမဲ့လေဟိုတပင်းလေးကိုပြုံဝင်တာမျိုးမရှိပါဘူးကျွန်တော်တို့နည်းနည်းလေးခွဲပြီးတော့ပဲဝင်ဝင်ကြပါတယ်ဟုတ်ကိုကြီးအဲ့လိုတင်လာတယ်ဆိုကျွန်တော်တို့လည်းပါကျင်တယ်နော်ကိုကြီးလည်းခေါ်တယ်ကျွန်တော်လည်းပါကျင်တယ်အဲ့မှာပါပြပါပါအဲ့တော့ဘယ်လိုတွေ့ကြုံရှိတာဘယ်လိုတွေ့ကြုံရှိတော့အေးကျန်တာစိတ်ရောတော်တော်ငြိမ်သွားတယ်အေးကျန်တာပေါ့အေးကျန်တာပေါ့ခဏလေးအတွင်းမှာနည်းနည်းခဏပဲအေးကျန်ပါပါဒါကတော့ရောက်နေတဲ့နေရာမှာခဏပေါ့အရာအကြာကြီးအေးကျန်တော့မသိဘူးแล้วดีเจ้าเนี่ยไอ้เฉยมาတော့တော်တော်လေးကိုအေးအေးချမ်းချမ်းလေးပဲဖះရက်ဖះတရားလေးပေါ့เนาะကိုတက်တက်လောက်လေးလှုပ်တာပေါ့အေးချမ်းပါလေအဓိကရရှိမှုကတော့အေးချမ်းလေဖះရည်တရားရည်อ่ะအေးချမ်းပါလေဒါဆိုတော့ဘာပြောလဲကျွန်တော်တို့ငွေငွေတုံးကလည်းဖះတရားကိုဟိုပြင်လည်းပြောအခုချိန်ကြီးလည်းဖះတရားဒီဇိုင်းမမကျွန်တော်တို့လုပ်ဖို့ပြင်းနေတယ်အဲ့တော့ရတဲ့အချိန်လေးမှာကိုလုတ်တာတော့ကောင်းတယ်ဆိုတော့တည်ရလေအဲ့လိုမျိုးမရရအောင်ကိုလုတ်နေတဲ့အချိန်မှာသူလူငယ်တွေကိုရတော့လေဆွဲပြီးတော့မရရအောင်လုတ်စီချင်တော့ဒါလည်းသူတို့ဒီခံစားချက်ပေါ်မှာသူတို့စိတ်အေးချမ်းလာရင်နောက်လေသူတို့ဝင်နေတာလိမ့်မယ်ဝင်နေတဲ့တော့ဒီအတိတ်ကမှမဟုတ်ပါဘူးဖះရမှာကိုကပရိစိတ်လဲဒါအေးချမ်းလာမယ်လေရွှေတော်ဖះရမှာပရိစိတ်ကိုအေးရဖះရမှာကိုကြီးစိတ်ဒီလိုအလေးချင်လေသူတို့ဖြစ်စီချင်တာပါအဲ့ကူကတော့အရင်ရုံလေးဟိုတချို့ချို့အဲ့လိုမျိုးလူရတိုးတိုးတိုးကြည့်နေတော့ဗောငါ့ဟိုသူတို့အဲ့တုန်းကအမြင်မကြည့်တာလားမသိဘူးဆိုစိတ်တန်ရတော့ရတယ်ဒါလည်းခံမှုရလူတိလေဒါပေမဲ့ဖះသားလေးခဏဆူလိုက်တယ်ကျွန်တော်မနေအာယုံလွှဲလိုက်တော့တကယ်ဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူးစိုက်ကောကတော့ဖောက်နေလူရှိသူရှိလူရသူရလဲတိတ်တော့မထွက်ဘူးဟိုမဖြစ်မနေထွက်ရမယ့်အရာလေထွက်ရတာဗောနော်ဒါတော့အချိန်ရကုစားသွားပါပါခုနပြောတော့အဲ့ကြောင့်ဖះတရားလဲလုံးဖြစ်တယ်ဟိုလူတွေရဲ့ပီတိဖြစ်တော့စိတ်ကကြည်ရဗျာဆိုတော့ဒီလိုလေးပဲဟုတ်ပြီပါဝင်ပြီးတော့ပြောဆိုကြရတယ်ဆိုတော့ခုနကကိုယ့်ကိုချစ်တဲ့လူတွေလည်းရှိတယ်ဆိုတော့ကိုယ်သိဟုတ်ဟုတ်ဘာပြောဖြစ်သမျှကျွန်တော်အကောင်းကြီးပဲလေခုနကပြောလို့အချိန်ကကုစားသွားပါပါကျွန်တော်ဘာလုပ်မလဲဘယ်လိုရက်တည်မလဲဆိုတော့ဒါတော့ဒါညင်းလို့ရတဲ့ကိစ္စမှာမဟုတ်တာဒီမှာပေါက်ရလို့ရတဲ့ကောင်လည်းမျက်နှာဖုံးဖုံးတာခဏပဲလေချိန်တန်กว่าကြပါပဲဒါဘာလို့လဲဆိုတော့ဘယ်လိုလူသားမျိုးလဲဆိုတော့အချိန်ကစကားပြောသွားပါပါ